ျွမ်းတွင်မှုစိုက်ပျိုးရေးအကြောင်းကိုပြောပြကြပါတယ်။မိုးလို့ဆိုးလိုက်တာနဲ့သစ်တော်တွေ၊ချုံမုတ်တွေ၊တင်းငုတ်တွေမှာပွင့်နေတဲ့မှုတွေကိုမေအောင်မှီကြမှာအမှန်ပဲဖြစ်ပါတယ်။မြန်မာနိုင်ငံမှာတော့တဘာဝအလျောက်ပေါက်နေတဲ့မှုတွေကိုတင်းတင်းချိုက်ချိုက်စားသုံးလာခဲ့တာဟာနှစ်ပေါင်းများစွာကြာပြီပဲဖြစ်ပါတယ်။မိုးကိုရှေ့ဥစွာစားသုံးသူတွေကတော့ရောမလူမျိုးနဲ့တရုတ်လူမျိုးတွေပဲဖြစ်ပါတယ်။ရောမနဲ့ Great နိုင်ငံတွေမှာတော့ဘုရားသခင်ပေးတဲ့အစားအစာအဖြစ်အထွတ်မြတ်ထားပြီးစားသုံးခဲ့ကြတာပါ။19ရာစုနှစ်ကစပြီးတော့ခေတ်မီနီးစနစ်တွေနဲ့မှုဆိုင်ပြိုးခြင်းဟာတစ်ကမ္ဘာလုံးကိုပြန့်နှံ့ခဲ့ပါတယ်။20ရာစုနှစ်မှာတော့မှုမျိုးမျိုးကိုစက်ရုံပုံစံနဲ့စိုက်ပျိုးထုတ်လုပ်လာခဲ့ကြပါတယ်။ခေတ်မီနီးစနစ်တွေနဲ့မှုမျိုးမျိုးကိုလက်လက်ဆက်ဆက်အရေးအသွေးမပြတ်ပြုပြင်စီမံပြီးတင်ဖို့ရောင်းချလာခဲ့ကြပါတယ်။ဥရောပအမေရိကနဲ့အာရှတိုက်မှာတော့တရုတ်နိုင်ငံ၊ဂျပန်နိုင်ငံ၊ထိုင်ဝမ်နိုင်ငံ၊တောင်ကိုရီးယားနိုင်ငံ၊ထိုင်းနိုင်ငံ၊ဖိလစ်ပိုင်နိုင်ငံနဲ့အိန္ဒိယနိုင်ငံတို့မှာခေတ်မီစက်တွေသုံးပြီးတော့ပြပပုံကုန်ဖြစ်စိုက်ပျိုးထုတ်လုပ်လျက်ရှိပါတယ်။မိုးကိုအရသာရှိစားတောက်ကုန်နဲ့ဆေးဘက်ဝင်စားတောက်ကုန်ဖြစ်စားတောက်တဲ့သူများထဲမှာတော့တရုတ်နဲ့ဂျပန်ကအရှိဆုံးကပါဝင်ပါတယ်။လူများခံစားနေရတဲ့သွေးတိုးယောဂါ၊နှလုံးယောဂါ၊ကင်ဆာယောဂါတွေကိုကာကွယ်ဖို့အတွက်မိုးကိုလေးပေးစားသုံးလျက်ရှိကြပါတယ်။မြန်မာနိုင်ငံမှာတော့1932ခုနှစ်ကစပြီးမိုးကိုစနစ်တကျမိုးစိုက်ပျိုးရေးကိုစတင်ခဲ့တာပဲဖြစ်ပါတယ်။ထိုင်းနိုင်ငံကနေပြီးစိုက်ပျိုးရေးပညာရှင်တို့ကလာရောက်ပြီးတော့စာပြိုးရေးနည်းစနစ်များကိုပြသခဲ့တာဖြစ်ပါတယ်။အထူးသဖြင့်ကတော့မန္တလေးတိုင်းဒေသကြီးမှာတော့ကောက်ရိုးမှုစိုက်ပျိုးရေးကပြန့်နှံ့ပြီး1989ခုနှစ်မှာပုံမကောင်းမှုနဲ့နည်းစနစ်တွေနဲ့စီးပွားဖြစ်ထုတ်လုပ်တဲ့အထိတိုးတက်လာခဲ့ပါတယ်။1980နောက်ပိုင်းမှာတော့ကောက်ရိုးမှုတစ်မျိုးတည်းမဟုတ်ဘဲငွေနှင်းမှုငွေမိုးမှုကျွမ်းနိမ့်မဲ့မှုနဲ့အထက်တရာမှုအစရှိတဲ့မှုတွေကိုစိုက်ပျိုးခဲ့ကြတာဖြစ်ပါတယ်။အခုခါမှာဆိုရင်တော့ဆက်ယုံထုတ်လုပ်မှုပုံစံနဲ့ထုတ်လုပ်တဲ့အဆင့်ကိုရောက်ရှိပြီးပဲဖြစ်ပါတယ်။မိုးစိုက်ပျိုးရေးပညာတိုးတက်လာတာနဲ့အမျှစိတ်ပါဝင်စားသူတွေကလည်းများပြားလာပါတယ်။မိုးစိုက်ပျိုးရေးပညာကိုအဓိကစီးပွားရေးလုပ်ငန်းတစ်ရပ်ဖြစ်လုပ်ကိုင်ကြပြီပဲဖြစ်ပါတယ်။မြန်မာနိုင်ငံမှာတော့ကောက်ရိုးမှုငွေနှင်းမှုငွေမိုးမှုနဲ့ကျွမ်းနိမ့်ရမှုကိုအများဆုံးစိုက်ပျိုးကြပါတယ်။ဒီနေ့မှာတော့ကျွမ်းနိမ့်ရမှုစိုက်ပျိုးရေးအကြောင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ကျွမ်းရည်မှုစိုက်ပျိုးတော့မယ်ဆိုရင်အဓိကလိုအပ်တဲ့ကုန်ကျန်းကတော့သစ်ပွားလှစာပဲဖြစ်ပါတယ်။သစ်ပွားလှစာထဲမှာဆိုရင်တော့ rubber လှစာဟာအကောင်းဆုံးနဲ့အသင့်တော်ဆုံးဖြစ်ပါတယ်။အဓိကကုန်ကျန်းဖြစ်တဲ့ rubber လှစာနဲ့ဖြည့်ဆွက်စာတွေကိုရောနှောပေးရမှာဖြစ်ပါတယ်။အဲ့ဒီဖြည့်ဆွက်စာတွေကတော့ဖွဲနှုတ်ဂျုံ၊ပြောင်းဖွဲ၊ထုံ၊ glucose စားနဲ့ရေကိုသမအောင်ရောနှောပေးရမှာဖြစ်ပါတယ်။ကျွမ်းရည်မှုစိုက်ပျိုးဖို့အတွက်စိုက်ပျိုးထုတ်လုပ်ရမှာအသုံးပြုရမယ့်ကုန်ကျန်းတွေပဲဖြစ်ပါတယ်။နောက်ထပ်ဘာလို့အသေးလဲဆိုရင်တော့ plastic 8ပါမယ်။သတင်းစာစကူပြီးရင်တရေပင်ကောလံကောင်းဒါရီပြည့်စုံသွားရှိနေရင်တော့စိုက်ထုတ်တစ်ခုပြုလုပ်လို့ရပါပြီ။ပေါက်ခံပြီးသားစိုက်ထုတ်တွေကို12နာရီကြာအေးခံပေးရပါတယ်။အဲ့ဒီလို12နာရီကြာအေးခံထားတဲ့စိုက်ထုတ်တွေကိုတော့မုံမျိုးစေ့စပြီးထည့်လို့ရပါပြီ။မုံမျိုးစေ့ထည့်တဲ့အခါမှာတော့အပြင်ကလာတဲ့လေတွေမဝင်အောင်ဂရုစိုက်ပြီးထည့်ပေးရပါမယ်။မုံမျိုးစိတ်စိုက်ပြီးသားစိုက်ထုတ်တွေကိုတော့ရက်20ကနေ25ရက်အထိထားပေးရပါမယ်။စိုက်ထုတ်တွေကိုထားမယ်ဆိုရင်တော့လေဝင်လေထွက်အနည်းငယ်ရှိဖို့လိုပါတယ်။အပူချိန်ကတော့30ဒီဂရီစင်တီဂရိတ်လိုအပ်ပါတယ်။ပြီးတော့အလင်းရောင်ကတော့လုံးဝမလိုအပ်ပါဘူး။အထဲမှာပိုးမွှားတွေမကြောက်ရောက်ဖို့အတွက်အထူးကူးစိုက်ဖို့တော့လိုပါတယ်။ကျွမ်းရည်မိုးလို့ဆိုလိုက်တာနဲ့ကြာစံချက်12မျိုးဟင်းချုံတွေမှာပါတဲ့မှုတို့မျိုးကိုတော့သတိပြုမိမှာအမှန်ပဲဖြစ်ပါတယ်။တကယ်တော့ကျွမ်းရည်မိုးဟာဟင်းခက်အပြင်အစိမ့်တုပ်လို့လည်းစားနိုင်ပါတယ်။ကျွမ်းရည်မိုးကိုတုပ်စားမယ်ဆိုရင်တော့လိုအပ်တဲ့ပစ္စည်းတွေကစီကျက်၊ပစုံကြောင်းမဟုတ်ပဲမဟုတ်ငံပြားရည်၊ငရုတ်သီးကျက်သွန်၊ရှောက်ရွက်၊တံမြာသီးလိုပဲဖြစ်ပါတယ်။ပထမဦးစွာကျွမ်းရည်မိုးကိုရေစင်စင်ဆေးပြီးအောက်ခြေကိုဖြတ်ပေးရမှာဖြစ်ပါတယ်။အဲ့ဒီနောက်မှာတော့ပုတ်ပွက်ဆူနေတဲ့ရေနွေးရဲကို3မိနစ်ခန့်စိမ့်ထားပေးရမှာဖြစ်ပါတယ်။ပြီးရင်တော့ကျွမ်းရည်မှုကိုကက်ကြီးနဲ့ပါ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 ညှက်ပြီးရင်အရသာရှိတဲ့မှုရင်းတစ်ခုကိုစားသုံးနိုင်တော့မှာဖြစ်ပါတယ်။